Miss International ပြိုင်ပွဲ၅ခုအတွက်နောက်ဆုံးရွေးချယ်ထားတဲ့စကားတင်အလှမယ်25ဦးကိုရှင်ကုန်မြို့တော်ဝင်ကားရဟိုတယ်မှာဇူလိုင်လ26ရက်နေ့ကမိတ်ဆက်ပြသခဲ့ပါတယ်။စကားတင်အလှမယ်25ဦးတွေကဩဂတ်လ1ရက်အပတ်မှာရှင်ပြိုင်မယ်မစ်ဂိုရင်လမ်မြန်မာပြိုင်ပွဲကနေနိုင်ငံတကာမစ်ပြိုင်ပွဲ၅ခုအတွက်နောက်ဆုံး၅ဦးကိုရွေးချယ်ပြီးပြိုင်ပွဲတစ်ခုစီအတွက်ဝင်ရောက်ရှင်ပြိုင်စေမှာဖြစ်ပါတယ်
Miss Continental စတဲ့နိုင်ငံတကာပြိုင်ပွဲတွေမှာတောရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်ကျွန်တော်တို့အရင် final audition ပေါ့နော် audition လဲ hotel မှာပဲအဲ့လိုပဲဒီ hotel မှာပဲပေါ့နော်ရွေးချယ်ခဲ့ပေါ့ရွေးချယ်ခဲ့ပြီးတော့နောက်မှ media တွေစီ25လောက်အနိုင်ခဲ့ပါတယ်အနိုင်ပြီးတော့နောက်တစ်ချိန်ပေါ့နော်တလားပြည့်တဲ့အခါမှာကျွန်တော် opening ceremony လုပ်ပါမယ်အဲ့ဒီ opening ceremony ကြာလို့ရှိရင်အခုမြင်ခဲ့ရတဲ့25လောက်နဲ့ပေါ့နော်နောက်အခုတလားပြည့်ပြီးနောက်မြင်ခဲ့ရတဲ့25လောက်ရဲ့အပြည့်အဝအပြောဆိုအမူအရာတွေဘယ်လောက်ထိ transform ဖြစ်သွားမလဲဆိုတော့ကြီးရှိအပြည့်ဖြတ်ပေးပါအောင်ဆိုပြီးတော့ down ဆိုခဲ့ပေါ့နော်ဟုတ်ကဲ့အားကြောင့်ဒီနေ့ကတော့ media တွေစီကျွန်တော်ဘယ်လောက် transform ဖြစ်သွားတယ်တလားအတွင်းမှာနော်ပြန်တရဖြစ်တယ်လို့နောက်ပြီးတော့ media ရဲ့ channel ပေါ်မှာ view ချက်ပြီးရမီဒီယာ trust aware အတွက်ပေါ့နော် maybe ခိုင်းတာဖြစ်ပါတယ်ခင်ဗျာအဆိုပါ Miss Gorenland မြန်မာပြိုင်ပွဲရှင်ပြိုင်မှုအတွက်ရှောက်လွှာတွေကိုပြီးခဲ့တဲ့ February လကနေမေလအထိခေါ်ယူခဲ့ပြီးတနိုင်ငံလုံးကနေရှောက်ထားသူ400ကျော်ရှိခဲ့တယ်လို့သိရပါတယ်။ရှောက်လွှာရှောက်ထားသူ400ဦးကိုပြီးခဲ့တဲ့ဇွန်လကလူတွေ့စစ်ဆေးခြင်းအပါအဝင်အဆင့်ဆင့်စစ်ဆေးခဲ့ပြီးအဲ့ဒီတည်းကစကားတင်25ဦးကို Final Audition အနေနဲ့ရွေးချယ်ခဲ့ပါတယ်။Miss Gorenland မြန်မာပြိုင်ပွဲရှင်ပြိုင်မှုစကားတင်ရွေးချယ်ထားတဲ့အလှမယ့်25ဦးကိုဇူလိုင်လ1ရက်နေ့ကစပြီးပြည်ရင်းရှိနည်းပြတွေနဲ့လေ့ကျင့်တင် जा ပေးနေတယ်လို့သိရပါဗျ။